နိုင်ငံတော်ကိုပုံကံဖို့ကြံစီခဲ့တယ်လို့ဆိုပြီးပုံမှန်122နှစ်1900ကျခံနေရတဲ့နေရာတဲ့မှာမန္တလေးမြို့ဗကြည်ဆရာဇော်မင်းထွေးတအူးလဲပါဝင်ခဲ့ပါတယ်။သူပါဝင်ဗမော်မြို့ကဦးမြင့်သိန်းတမတော်ဦးအီရာမန်နဲ့မိုးကြီးမြို့ကဦးခင်မောင်ရွှေတို့ကိုနိုင်ငံတော်ပုံကံမှုအစ္စလမ်တက်မတော်ဒူတောင်မှု KAI နဲ့ဆက်သွယ်ခဲ့တယ်လို့ဆိုပြီးပြီးခဲ့တဲ့နှစ်ဒီဇင်ဘာလ22ရက်နေ့ကမန္တလေး KAI တရားရုံးကတက်တဲတကျွန်းအမိန့်ချခံထားရဖြစ်ပါတယ်။ တွ�တွေကိုပြီးခဲ့တဲ့2014ခုနှစ်ကလေးကဖမ်းဆီးကြတာဖြစ်ပြီးနှစ်နှစ်ကျော်အကြာမှာတော့အကြီးညိုပြက်စီမှုမတရားအတင်းဆက်သွယ်မှုရေးပေါ်စီမံချက်အပ်နိုင်ငံတော်ပုံကံရံစင်စီမှုစတဲ့အမှုတွေနဲ့ထောင်ချကြတာဖြစ်ပါတယ်။ပကြီးအမှုပညာသမားတယောက်အနေနဲ့နိုင်ငံတော်ပုံကံမှုဆိုတာဝေလို့နဲ့အတွက်အန်အုံးမီတယ်လို့ပကြီးဇော်မင်းထွေးနဲ့လှုပ်ပေါ်ကိုင်းပတ်ဖြစ်သူပကြီးစိုးအောင်ကပြောပါဗါတယ်။အန်အုံးတော်အန်အုံးအန်အုံးအဲ့ဒါဆိုကျွန်တော်တို့ရှင်းပါကျွန်တော်တို့အမှုပညာ ကျွန်တော်တို့ကအนุပြညောကြည့်တယ်အนุပြညာအလုံးနဲ့ဒီကိစ္စကြီးကအဝေးကြီးပဲလေအဝေးကြီးဆိုတော့သူမြတ်ကောင်ကကျွန်တော်အာဟောသေးပကြည်ဇော်မင်းထွေးကို2014ခုနှစ်ဩဂုတ်လမှာမန္တလေးမြို့မဟာအောင်မြေမြို့နယ်စိမ်ပန်းရက်ွက်နေအိမ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်ရန်ကုန်မှာပကြည်ပြဝဲသွားလုပ်ပြီးအိမ်ပြန်ရောက်တဲ့မနှတ်မှာတော့ခနာလေးခေါ်မေးမဲ့ဆိုပြီးခေါ်သွားကြတာလို့ပကြည်ဇော်မင်းထွေးဇနီးဒေါ်ဝင်းမြင့်ကြီးကပြောပါတယ်အဲ့ဒီကအမမြူသားရန်ကုန်ပကြည်ပြဝဲပြန်လာတာမနေ့အဲ့ သောတော့ပေါ်တော့ဒီမှာခုနနိုင်လောက်ရောက်လာတဲ့ဂျင်ကားနဲ့ပြန်လာတယ်။ခုနနိုင်လောက်ရောက်လာပြီးဆိုဖာတက်တက်ကြီးတင်းမျိုးဝင်ကသူ့ကားနဲ့လာခေါ်သွားတယ်။သားရည်လည်းဖိတ်သွားတယ်ဖိတ်သွားမလို့ဖိတ်ထည့်နေအောင်ရှိသေးတယ်။ဆိုဖာတက်တက်ကြီးတင်းမျိုးဝင်အဒီရွက်လူကြီးပါတယ်ဒီရားကားကတာဝန်ရှိသူတယောက်ပါလာတယ်။သူ့သုံးယောက်လာလာတယ်လာခေါ်သွားတယ်။ဖိတ်မအေးခင်ပြန်ပို့ပါမယ်မိစားလေးရှိလို့လိုက်ခဲ့ပါအောင်ဆိုပြီးပြန်ခေါ်သွားတယ် eigenya ယနေ့တဲ့သည့်ပြင်းထောင်နေပါနှစ်နှစ်ကျော်နှစ်နှစ်ခွဲကျော်တယ်လက်ရှိအချိန်မှာတော့သူတို့၄ဦးစလုံးကိုကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်60ညနဲ့မန္တလေးကရိုင်တရားရုံးမှာထ่မှန်တရားရင်ဆိုင်နေရဆဲဖြစ်ပါတယ်အဲ့ဒီအတွက်တပ်တက္ကသိုလ်ကြာခံထားပြီးသားသူတွေကိုထောက်ခါတလဲလဲတရားစွဲထောင်ချနေတဲ့အပေါ်ဝေဖန်မှုတွေရှိလာခဲ့ပါတယ် တရားမှုကိုခြံတွယ်တဲ့တရားရုံးနေနဲ့တရားစီရင်ရေးအုံတိုက်ခါကိုမတိခိုက်အောင်အမှန်မှန်ကန်ကန်စီရင်သင့်အောင်အမှုဖြစ်တယ်လို့တရားလွှတ်တော်ရှေ့နေဦးသိမ့်သန်းဦးကပြောပါဗျာကျွန်တော်မြင်တာတော့အမြင့်ဆုံးပြစ်ဒဏ်ပေးနိုင်တဲ့အမှုတွေနေပဲ쇠쇠ပြီးတော့ဟိုတမှုဒီတမှုစုအောင်9ည26တက်အတကငါးငါးခါဝေးဟိုစုံစုံစီနေပါအဲ့ဒါမျိုးလောက်တာမျိုးကျွန်တော်မကြိုက်ဘူးเนาะအကြီးဆုံးပြစ်ဒဏ်ပေးနိုင်တဲ့အမှုကိုစနေတရားတရားဆောက်ခိုင်ခိုင်မာမာနဲ့ဖြစ်စေချင်တယ်တော့ရဲစီထွက်ချက်တွေ ထောက်လိုင်းနဲ့ဂျော်ဒန်ရက်တပ်ဖွဲ့ပူးပေါင်းစည်စည်တဲ့အထွတ်ထွတ်ချက်တွေကိုတရားရုံးမှာတသက်တည်းခံပြီးတင်သွင်းပြီးတော့အရှဝေးပုံစံနဲ့တသက်တည်းခံတင်သွင်းပြီးတော့နောက်တသက်တည်းအမှုတွေနဲ့ပြစ်မှုဆိုင်ရာကျင့်ထုံးတွေနဲ့မညီဘဲနဲ့ချတာမျိုးတွေတော့ကျွန်တော်မဖြစ်စေချင်ဘူးများကျွန်တော်တရားစီရင်စနစ်ရဲ့အုံတိတ်ခါအထီးခိုက်နိုင်နေတယ်အဲ့ဒီတော့ဒီလိုအရေးကြီးတဲ့ပြစ်မှုကြီးတွေနိုင်ငံတော်ပုံကံမှုနိုင်ငံတော်လုံခြုံရေးအထီးခိုက်တယ်ဆိုရင်တော့စနစ်တကျတရားစီရင်ဖြောင့်ဖြောင့်မတ်မတ်နဲ့အချက်လက်ခိုင်ခိုင်လုံလုံနဲ့နိုင်ငံတကာရဲ့လေးစားအောင်လုပ်စေချင်တယ် ဒုတွေပြည်သူအစိုးရတက်ထက်မှာပေါ့เนาะအဲကျွန်တော်အဲ့လိုပြောခြင်းတယ်အမှုတွေကိုတော့စစ်ဖက်ဆိုင်ရာလုံခြုံရေးအဖွဲ့စာအဖကတရားလိုပြုဇွဲဆူထားတာဖြစ်ပါတယ်အစ္စလမ်ဘာသာဝင်တွေကိုစစ်တင်မ်းဖိโบကေအေတာဝန်ရှိသူတွေ ਨੇ ဆက်သွဲဆွံ့၍ခဲတယ်လို့ဆိုပြီးနိုင်ငံတော်လုံခြုံရေးကိုစိုးရိမ်ရတဲ့အတွက်စာအဖအနေနဲ့တရားဆွဲဆိုထားခြင်းဖြစ်တယ်လို့သိရပါတယ်ခမညာ